Minglawa Cleary Selma Rose နဲ့မြန်မာစာသင်ပွဲချိန်လေးပြန်လည်ရောက်ရှိလာပြီနော်ဒီနေ့ Selma က Cleary တို့ကိုသူငယ်တဲ့မြန်မာပြည်ခရာဆိုင်ရာလုပ်ငန်းများစာမျက်နှာ28ကမသင်ငန်းစာလေးကိုတင်ကြားပေးသွားမှာဖြစ်ပါတယ်ဒီသင်ငန်းစာလေးမှာမကပြဆူမယ်လက်ညိုးကလေးနဲ့မရှိမယ်မကိုရှာပြီးမြင်ဆွဲမယ်အဆက်တွေပေါ်မှာထည့်ရေးမယ်လေးချောင်းမြင်းနဲ့မရှိမယ်ဆိုပြီးတော့အပိုင်း၅ပိုင်းနဲ့တင်ကြားပေးသွားမှာဖြစ်ပါတယ်ကဲဒါဆိုရင်ပထမဆုံးကပြလေးဆိုရအောင်ဆီယမကကပြလေးတစ်ပုဒ်လုံးကိုကလေးတို့ကိုအရင်ဆုံးဆိုပြမယ်ကလေးကလိုက်ပြီးတော့နားထောင်ထားမယ်နော်။ကဲနားထောင်ပါ။မမမမမလေးမရွှေမုတ်ကိုစားမယ်လေးမကုံသာလေးချန်လို့ထား냅ပြန်အတွက်လား။ဆီယမကပြားလေးတစ်ပုဒ်လုံးကိုကလေးတို့ကိုအခုစူပြပြီးပြီ။ဒီတစ်ခါဆီယမကကပြားလေးတစ်ချောင်းချင်းစီကိုကလေးတို့ကိုတိုင်ပေးမယ်။ကလေးတို့ကလိုက်ပြီးတော့ဆူရမယ်နော်။ကဲစင်တီဖြင့်လိုက်ဆူမယ်။မမမမမလေးမရွှေမုတ်ကိုစားမယ်လေးမကုံသာလေးချန်လို့ထားနက်ပြန်အတွက်လားဟုတ်ပြီဒီတစ်ခါဆီယမနဲ့ကလေးတို့နဲ့ကပြားလေးတစ်ပုဒ်လုံးကိုအတူတူဆိုကြမယ်ဆိုနိုင်မလားဆိုနိုင်တယ်ဟုတ်ပြီကဲစင်တီဖြင့်ကပြားလေးကိုအတူတူဆိုကြမယ်စင်တီဖြင့်ဆိုမယ်နော်မမမမမလေးမရွှေမုတ်ကိုစားမယ်လေးမကုံနာလေးချန်လို့ထားမနှက်ပြန်အတွက်လားဟုတ်ပြီအခုဆီယမနဲ့ကလေးတို့နဲ့ကပြားလေးကိုအတူတူဆိုပြီးသွားပြီဒီတစ်ခါလက်ညှိုးလေးနဲ့မရှိပါဆိုတဲ့သင်ငန်းစာလေးကိုတင်ကြမယ်ကလေးတို့ကြည့်ပါဦးဆီယမဒီမှာမကလေးရေးပြထားတယ်မကလေးရေးဖို့အတွက်နှစ်ချက်ဆွဲပြီးရေးရတယ်။ပထမတစ်ချက်ဆွဲမယ်။ဒုတိယတစ်ချက်ဆွဲပြီးတော့အဝိုက်ကလေးထည့်မယ်။မကလေးရေးဖို့အတွက်ပါဆောင်လေးဆွဲပြီးတော့အဝိုက်ကလေးထည့်လိုက်တာပဲ။ဒါဆိုရင်ဘာဖြစ်သွားပြီလဲ။မဖြစ်သွားပြီ။ဟုတ်ပြီ။ကဲဒီမှာကြည့်ပါဦး။ဆရာမတစ်ခေါက်ပြန်ရေးပြမယ်နော်။ပါဆောင်ကလေးဆွဲပြီးအဝိုက်ကလေးထည့်မယ်မနောက်တစ်ခေါက်ပြန်ရေးမယ်ပါဆောက်ကလေးဆွဲပြီးတော့အဝိုက်ကလေးထည့်မယ်မကဲဒါဆိုရင်ဒီတစ်ခေါက်ဆီယမတို့လက်ညှိုးလေးကိုအသုံးပြုပြီးတော့လေထဲမှာမကိုရေးကြမယ်ခလေးတို့လက်ညှိုးလေးထောင်ထားပါကဲစာရေးမယ်ပါဆောက်ကလေးမှာwhitely ထဲမှာဒီပြန်ရေးကြည့်ပါဦးပါဆောက်ကလေးမှာ whitely ထဲမှာဟုတ်ပြီဒါဆိုရင်အခုကလေးတို့ကမိုက်ကဘလို့ပုံတံလဲဆိုတာကိုတည်သွားပြီဒါဆိုရင်မနဲ့ပတ်သက်တဲ့သင်ခန်းစာလေးတစ်ခုတင်ကြရအောင်ဒီသင်ငန်းစာလေးတင်ဖို့အတွက်ကလေးတို့ရဲ့သူငယ်တန်းမြန်မာပြည့်ခရာလေးမောင်ရောက်စာအုပ်လေးကိုထုတ်လိုက်ပါဒီစာအုပ်လေးရဲ့စာမျက်နှာ28မှာအခုဆီယမပြထားတဲ့လူမျိုးမသင်ငန်းစာလေးတွေကိုတွေ့ရလိမ့်မယ်တွေ့ပြီလားတွေ့ပြီဟုတ်ပြီတွေ့ပြီဆိုရင်အဲ့ဒီသင်ငန်းစာတွေမှာအခုဆရာမပြထားတဲ့သင်ငန်းစာလေးကိုအရင်ဆုံးသင်ကြမယ်ဒီသင်ငန်းစာလေးမှာခေါင်းစဉ်က
မကူရှာယူမြင်းဆွဲပါဆိုပြီးတော့ပေးထားတယ်အလယ်မှာမပေးထားတယ်ပေးပပလယ်မှာပြည့်ရခရရီကိုပေးထားတယ်ပေးထားတဲ့ပြည့်ရခရရီတွေကမကူရှာမယ်ရှာလို့ရတဲ့မကူအလယ်မှာရှိတဲ့မနဲ့မြင်းလေးဆွဲပေးရမယ်ဟုတ်ပြီနော်ဒါဆိုရင်အခုခလေးတို့နဲ့ဆီယမ်းနဲ့မကူရှာပြီးတော့မြင်းလေးတွေဆွဲကြည့်ရအောင် ဒီနာနေစားပြီးရှာမယ်နော်ကဲဒီမှာကြည့်ပါဦးဒီမှာမလာဟုတ်တယ်ဟုတ်တယ်ဆိုဘာလို့ပြရမလဲမြင်းတစ်ချောင်းဆွဲပြရမယ်ကဲနောက်ထပ်တစ်လုံးကြည့်ရအောင်ဒီမှာမလာမဟုတ်ဘူးမဟုတ်ရင်မြင်းဆွဲစရာမလိုဘူးကဲဒီမှာနောက်တစ်လုံးကြည့်မယ်ဒီမှာမလာဟုတ်တယ်ဟုတ်တယ်ဆိုအလင်အောင်မနဲ့ဘာလို့ပြရမလဲ ရင်တစ်ချောင်းဆွဲပေးရမယ်။ကဲနောက်တစ်လုံးကြည့်ရအောင်။ဒီမှာမလာမဟုတ်ဘူးမဟုတ်ရင်မြင်းဆွဲစရာမလိုဘူး။ကဲနောက်တစ်လုံးကြည့်မယ်ဒီမှာမလာဟုတ်တယ်ဟုတ်တယ်ဆိုအလင်အောင်မနဲ့ဘာလို့ပြရမလဲမြင်းတစ်ချောင်းဆွဲပေးရမယ်။ဟုတ်ပြီနောက်တစ်လုံးကြည့်ရအောင်ဒီမှာမလာ မဟုတ်ဘူးမဟုတ်ရင်မြင်းဆွဲစရာမလိုဘူးဒီမှာမလာမဟုတ်ဘူးမဟုတ်ရင်မြင်းဆွဲစရာမလိုဘူးကဲဒီမှာမလာဟုတ်တယ်ဟုတ်တယ်ဆိုအလင်အောင်မနဲ့ဘာလို့ပြရမလဲမြင်းတစ်ချောင်းဆွဲပေးရမယ်ဟုတ်ပြီနော်ကဲဒါဆိုနောက်တစ်လုံးကြည့်ရအောင်ဒီမှာမလာမဟုတ်ဘူးမဟုတ်ရင်မြင်းဆွဲစရာ မလို့ဟုတ်ပြီဒါဆိုရင်ဒီမှာဆီယမ်းနဲ့ကလေးတို့နဲ့မကူရှာပြီးတော့မြင်းလေးတွေဆွဲပြီးသွားပြီမြင်းဆွဲဖို့အတွက်နောက်ထပ်ဒီဘက်တစ်ချမ်းကြံသေးတယ်ချမ်းနေသေးတဲ့ဒီဘက်တစ်ချမ်းမှာမကူရှာပြီးတော့ကလေးတို့မြင်းလေးတွေဆွဲပေးနိုင်မလားဆွဲပေးနိုင်တယ်ဟုတ်ပြီဒါဆိုရင်မြင်းလေးတွေဆွဲကြည့်ပါဦးဆွဲပြီးပြီလား ဆွဲပြီးပြီဟုတ်ပြီဒါဆိုရင်ဆီယမ်းကလည်းဒီမှာမြင်းလေးတွေဆွဲထားတယ်ကြည့်ပါဦးဟုတ်ပြီဒီဘက်တစ်ချမ်းမှာမကဒလုံးမရှိတဲ့အတွက်မြင်းလေးကနောက်ထပ်တစ်ချောင်းပဲထပ်ဆွဲစရာလိုတယ်ကဲကလေးတို့စာအုပ်ကိုလည်းကြည့်ပါဦးမကိုရှာပြီးတော့မြင်းလေးတွေဆွဲပြီးပြီလားဆွဲပြီးပြီဆီယမ်းပြထားတဲ့သင်ငန်းစာအုပ်လည်းကြည့်ပါဦး မလေးတွေဘာလို့ထားပြီးပြီလဲမြင်းဆွဲထားပြီးပြီဒါဆိုရင်အခုမကူရှာ၍မြင်းဆွဲပါဆိုတဲ့သင်ငန်းစာလေးကိုကလေးတို့သိသွားပြီလားသိသွားပြီဟုတ်ပြီသိသွားပြီဆိုရင်ကလေးတို့စာအုပ်ထဲမှာအခုဆီယမ်းပြထားသလိုမျိုးအဆက်တင်နဲ့ပေးထားတဲ့သင်ငန်းစာကိုတွေ့လိမ့်မယ်တွေ့လားတွေ့ပြီဟုတ်ပြီ တွေ့ပြီဆိုရင်ဆီယမ်းကကလေးတို့ကိုအဆက်ပေါ်မှာမဘယ်လိုရေးရလဲဆိုတာကိုပြောပြမယ်။ခေါင်းစဉ်လေးကဒီမှာအဆက်များပေါ်တွင်ထည့်၍ရေးပါဆိုပြီးတော့ပေးထားတယ်။အဆက်တီးပေးထားတယ်။အဆက်တီးပေးထားတယ်။ပေးထားတဲ့အဆက်ပေါ်မှာဆီယမ်းတို့ကမကူရေးပေးရမယ်။အဆက်ကလေးပေါ်မှာမကူရေးပေးရမယ်။ ဟုတ်ပြီနော်ကဲဒီမှာကြည့်ပါဦးမကလေးရေးဖို့အတွက်ပါဆောက်ကလေးမှာအဝိုက်ကလေးထည့်ရတယ်မပါဆောက်ကလေးမှာအဝိုက်ကလေးထည့်မယ်မပါဆောက်ကလေးမှာအဝိုက်ကလေး ထဲမှာပါဆောက်ကလေးမှာအဝိုက်ကလေးထဲမှာပါဆောက်ကလေးမှာအဝိုက်ကလေးထဲမှာပါဆောက်ကလေးမှာ
အဝိုက်ကလေးထင်မင်းမပါဆောက်ကလေးမအဝိုက်ကလေးထင်မင်းမပါဆောက်ကလေးမအဝိုက်ကလေးထင်မင်းမပါဆောက်ကလေးမအဝိုက်ကလေးထင်မင်းမဟုတ်ပြီဆရာမအခုအဆက်ပေါ်မှာမကိုထပ်ပြီးတော့ရေးပြထားတယ်ကလေးတို့ကလည်းကလေးတို့စာအုပ်ထဲကအဆက်ပေါ်မှာမကလေးတွေကိုထပ်ပြီးတော့ရေးပြပေးပါဦးရေးပြီးပြီလားရေးပြီးပြီဟုတ်ပြီရေးပြီးပြီဆိုရင်ဒီတစ်ခါကလေးတို့စာအုပ်ထဲမှာဒီလိုမျိုးလေးချောင်းမြင်းနဲ့ပေးထားတဲ့တင်ငန်းစာလေးကိုတွေ့လိမ့်မယ်တွေ့ပြီလားတွေ့ပြီဟုတ်ပြီတွေ့ပြီဆိုရင်ဆီယာမကကလေးတို့ကိုလေးချောင်းမြင်းနဲ့မကလေးတွေဘလို့ရေးရတယ်ဆိုတာကိုပြောပြမယ်ခေါင်းစဉ်လေးကမကိုရေးပါဆိုပြီးတော့ပေးထားတယ်လေးချောင်းမြင်းပေးထားတယ်လေးချောင်းမြင်းပေးထားတယ်အပေါ်မှာပြီးထားတာကအနီအောင်လိုင်းလေးကလေးတို့တည်ပြီးသားဖြစ်တယ်နော်အလယ်မှာပြီးထားတာကအပြာရောင်လိုင်းလေးဆီယာမတို့မရှိတဲ့အခါအပြာရောင်လိုင်းနဲ့မှရှိပေးရမယ်အဆက်မှာရှိတဲ့ရှိနည်းအတိုင်းပဲရှိမယ်ဟုတ်ပြီနော်ကဲကြည့်ပါဦးမကလေးရေးဖို့အတွက်ပါဆောက်ကလေးမှာအဝိုက်ကလေးထင်မင်းမပါဆောက်ကလေးမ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 ဝိုက်ကလေးထင်မင်းမခင်ဆီယာမဒီမာမလေးတွေကိုလေးချောင်းမြင်းနဲ့မှရေးပြထားတယ်ကလေးတို့ကလည်းကလေးတို့စောက်ထဲကလေးချောင်းမြင်းနဲ့မှဆီယာမကိုမကလေးတွေရေးပြပါဦးကဲရေးပြီးပြီလားရေးပြီးပြီဟုတ်ပြီရေးပြီးပြီဆိုရင်ကလေးတို့စာအုပ်ရဲ့နောက်တစ်မျက်နှာမှာအခုဆီယာမပြထားတဲ့လူမျိုးအကွက်ကလေးတွေပေးထားတာကိုတွေ့ရလိမ့်မယ်ဒီအကွက်ကလေးတွေကဘာအတွက်လဲဆိုလို့ရှိရင်မလေးတွေကိုထပ်ပြီးတော့ရှေးသားလေးချင်းမို့အတွက်ပေးထားတာဖြစ်တယ်ကလေးတို့အဆက်မှာရှိခဲ့တဲ့ရှိနည်းအတိုင်းလေးချောင်းမြင်းနဲ့မှရှိခဲ့တဲ့ရှိနည်းအတိုင်းပဲမကိုဒီပေးထားတဲ့အကွက်ထဲမှာအရှိထပ်ပြီးတော့လေးချင်းရမယ်ဟုတ်ပြီနော်ကဲဒါဆိုရင်မလှလှလေးတွေကိုထပ်ပြီးတော့အိမ်မှာအရှိလေးချင်းမှာခလေးတို့အခုမတင်ငန်းစာလေးကိုတင်ချပြီးသွားပြီမကလေးဘယ်လိုရေးရမယ်ဆိုတာကိုလည်းတည်သွားပြီဒါဆိုရင်ဆီယာမရဲ့ဒီနေ့သင်ခန်းစာလေးကဒီလောက်ပါပဲ။တအားလူသမီးတို့နဲ့နောက်သင်ခန်းစာတွေမှာပြန်တွေ့ကြမယ်နော်။အားလုံးပဲတတား